မင်္ဂလာပါရှင်။ယနေ့ရန်ကုန်မြို့တော်သတင်းဆောင်ကနေတင်ဆက်ပေးပါကတော့နေပြည်တော်ကောင်စီဥက္ကဋ္ဌဦးတန်ထွန်းဦးဦးဆောင်သောကိုယ်စားလှယ်အဖွဲ့ရုရှားဖက်ဒရေးရှင်းနိုင်ငံမော်စကိုမြို့သို့ထွက်ခွာတဲ့သတင်းဖြစ်ပါတယ်။ရုရှားဖက်ဒရေးရှင်းနိုင်ငံမော်စကိုမြို့မှာကျင်းပမယ့်နိုင်ငံတကာသေယူပို့ဆောင်ရေးထိပ်သီးအစည်းအဝေး International Transport Summit 2024နဲ့ BRICS အဖွဲ့ရဲ့နိုင်ငံတကာ Municipal Forum International Municipal Forum of BRICS Countries များသို့တက်ရောက်ရန်နေပြည်တော်ကောင်စီဥက္ကဋ္ဌဦးတန်ထွန်းဦးဆောင်သောကုသလေဖွဲ့ဟာဩဂတ်စ်လ20ရက်နေ့ပိုင်းကရန်ကုန်မြို့မှရုရှားဖက်ဒရေးရှင်းနိုင်ငံမော်စကိုမြို့သို့လေကြောင်းခရီးဖြင့်ထွက်ခွာသွားတယ်လို့သိရပါတယ်။နေပြည်တော်ကောင်စီဥက္ကဋ္ဌဦးတန်ထွန်းနဲ့အဖွဲ့ကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လုံခြုံရေးနှင့်နေဆဲရေးရာဝန်ကြီးပိုမူကြီးဝင်းတင်နဲ့အစိုးရအဖွဲ့ဝင်များရန်ကုန်မြို့တော်စီမံသားရေးကော်မတီဒုတိယဥက္ကဋ္ဌဒုတိယမြို့တော်ဝန်ဦးညီညီအတွင်းရေးမှူးနဲ့ကော်မတီဝင်များကရန်ကုန်ပြည်ပဆိုင်ရာ၄စိတ်တွင်ပူးဆောင်လှုပ်ဆဲကြတယ်လို့သိရပါတယ်။နိုင်ငံတကာသေယူပို့ဆောင်ရေးထိပ်သီးအစည်းအဝေးနှင့်နိုင်ငံတကာ Municipal Forum သို့တက်ရောက်ရန်နေပြည်တော်ကောင်စီဥက္ကဋ္ဌဦးဆောင်၏အဖွဲ့ဝင်များဖြင့်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးစိုးသိန်းရန်ကုန်တိုင်းဒေသကြီးစီမံသားရေးဝန်ကြီးရန်ကုန်မြို့နယ်စီမံသားရေးကော်မတီဥက္ကဋ္ဌမြို့တော်ဝင်ဦးဘုထေနေပြည်တော်စီမံသားရေးကော်မတီဝင်ဦးထွန်းထွန်းတို့လိုက်ပါသွားကြတယ်လို့သိရှိရပါတယ်ရှင်။ဒီသတင်းကိုတော့စမ်းကြော်ဦးကပေးပို့လာတာပါ။ဆလတ်တင်ဆက်မယ့်တဲ့ရင်ကတော့ရန်ကုန်တိုင်းဒေသကြီးမြေပြင်ကွင်းစည်စင်ရေးကောက်ယူရေးကြီးကြပ်မှုကော်မတီနဲ့ခရိုင်မြို့နယ်မြေပြင်ကွင်းစည်စင်ရေးကောက်ယူရေးကြီးကြပ်ရေးကော်မတီများလုပ်ငန်းညှိနှိုင်းအစည်းအဝေးပြုလုပ်တဲ့တဲ့ရင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးမြေပြင်ကွင်းစည်စင်ရေးကောက်ယူရေးကြီးကြပ်မှုကော်မတီနဲ့ခရိုင်မြို့နယ်မြေပြင်ကွင်းစည်စင်ရေးကောက်ယူရေးကြီးကြပ်ရေးကော်မတီများလုပ်ငန်းညှိနှိုင်းအစည်းအဝေးကိုဩဂတ်စ်လ20ရက်မိုးလယ်ပိုင်းကတိုင်းဒေသကြီးအစိုးရအဖွဲ့ယုံမင်္ဂလာခမ်းမောင်းရင်ပြုလုပ်ကြောင်းသိရပါတယ်။ရှေးဦးစွာရန်ကုန်တိုင်းဒေသကြီးမြေပြင်ကွင်းစင်စင်ကောက်ယူရေးကြီးကြပ်မှုကော်မတီဥက္ကဋ္ဌတိုင်းဒေသကြီးဝန်ကြီးချုပ်စိုးသိန်းကအဖွဲ့မှစကားပြောကြားပါတယ်။အဲ့ဒီနောက်တိုင်းဒေသကြီးမြေပြင်ကွင်းစင်စင်ကောက်ယူရေးကြီးကြပ်မှုကော်မတီတွဲဖက်တွင်ရေးမှုလွင့်မှုကြီးကြပ်ရေးနှင့်ပြည်သူ့အရေးဝန်ကြီးဌာနတိုင်းဒေသကြီးဦးစည်းမှုဦးမမောင်တန်းကအစီအွေပြုလုပ်ရခြင်းနဲ့ပတ်သက်ပြီးရှင်းလင်းတင်ပြပါတယ်။ဆလဘီတိုင်းနေသားကြီးရဲ့ဆွေရအဖွဲ့အတူရင်မှုဦးညီညီမင်းကလုပ်ငန်းခန္ဓာများအပေါ်ပေါင်ဆက်ညီနဲ့ဆောင်ရပေးနေမှုအခြေအနေများကို၎င်းတိုင်းနေသားကြီးရွှေကောက်ပွဲကော်မရှင်အဖွဲ့မှတာဝန်ရှိသူတဦးကလုပ်ငန်းဆောင်ရနေမှုအခြေအနေများကို၎င်းတက်ရောက်လာကြသူများကလုပ်ငန်းခန္ဓာများအလိုက်ဝောင်းဝန်းပူပေါင်းညီနဲ့ဆောင်ရလုပ်ကိုင်နေမှုများကို၎င်းရှင်းလင်းတင်ပြကြပါရစေ။အဲ့ဒီနောက်တိုင်းနေသားကြီးဝင်းကြီးချုပ်ကမြေပြင်ကွင်းစည်စင်ကောက်ယူခြင်းလုပ်ငန်းဟာနိုင်ငံဖွံ့ဖြိုးတိုးတက်ရေးစီမံကိန်းနဲ့မူဝါဒများချမှတ်ဖို့အတွက်အရေးကြီးသောလူဦးရေနှင့်လူမှုစီးပွားဆိုင်ရာအခြေလမ်းများရရှိနိုင်မယ့်တခုတည်းသောလုပ်ငန်းဖြစ်လို့အစီရင်ခံစာပြုစုတင်များနိုင်ရေးစည်ရင်စရာများစနေကြပြုစုထားရှိရန်ပြုစုထားသောအထောက်အထားမှတ်တမ်းများပျက်စီးဆုံးရှုံးမှုမရှိစေရေးထိန်းသိမ်းထားရှိရန်မှာကြလိုကြောင်းတက်ရောက်လာကြသူများအနေနဲ့စိတ်စေတနာကောင်းများနဲ့ပေါင်းဆက်ပြီး2024ခုနှစ်တကောင်စင်ကောက်ယူခြင်းလုပ်ငန်းကိုအမျိုးသားရေးတာဝန်တရအနေနဲ့တမကအောင်မြင်အောင်အကောင့်တွေပေါ်ဆောင်ရွက်ကြရင်ပြောကြရလို့သိရပါတယ်။ဒီသတင်းကိုတော့စမ်းကြော်ဦးကပေးပို့ထားပေးဖြစ်ပါရဲ့ရှင်။ထပ်မံတင်ဆက်ပေးပါကတော့တိုင်းဒေသကြီးကုန်ဆောင်အမျိုးသားအမျိုးသမီးဖူးဆယ်ဘောလုံးတင်များမှအားကစားသမားများကိုဂုဏ်ပြုကျေးဇူးပေးကျင်းပတဲ့သတင်းဖြစ်ပါတယ်။2024ခုနှစ်ပြည်နယ်နှင့်တိုင်းဒေသကြီးအမျိုးသားအမျိုးသမီးဖူးဆယ်ဘောလုံးပြိုင်ပွဲတွင်ရန်ကုန်တိုင်းဒေသကြီးကုန်းကိုဆောင်၍တခွန်ဆိုင်ပလာများရရှိခဲ့သောတိုင်းဒေသကြီးအမျိုးသားအမျိုးသမီးဖူးဆယ်ဘောလုံးအသင်းတို့မှအားကစားသမားများအားဂုဏ်ပြုကျေးဇူးပွဲအခမ်းအနားကိုဩဂတ်စ်လ20ရက်နေ့နံနက်ပိုင်းကတိုင်းဒေသကြီးအစိုးရအဖွဲ့ယုံမင်္ဂလာခမ်းမမှကျင်းပကြောင်းသိရပါသည်။ဦးစွာရန်ကုန်တိုင်းဒေသကြီးအားကစားနှင့်ကာယပညာကော်မတီနိုင်ငံကတိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကတက်ရောက်ဂုဏ်ပြုမှာစကားပြောကြားပါရယ်။အဲဒီနောက်ရန်ကုန်တိုင်းဒေသကြီးအမျိုးသားအမျိုးသမီးဖူးဆယ်အသင်းအဖွဲ့ကောင်ဆောင်မှပြန်ဝဲအတွေ့အကြုံများရှင်းလင်းတင်ပြပါရယ်။ဆက်လက်ပြီးတိုင်းဒေသကြီးဝန်ကြီးချုပ်ကရန်ကုန်တိုင်းဒေသကြီးအမျိုးသားဖူးဆယ်ဘောလုံးအသင်းနဲ့အမျိုးသမီးဖူးဆယ်ဘောလုံးအသင်းတို့အားဂုဏ်ပြုဆုဝင်များကို၎င်းပွဲစဉ်တစ်လျှောက်အကောင်းဆုံးဆုရရှိခဲ့တဲ့အမျိုးသားအမျိုးသမီးအားကစားသမားတို့အား၎င်းဂုဏ်ပြုဆုဝင်များချီးမြှင့်ပေးရကြပါတယ်။အဲဒီနောက်အားကစားသမားများကိုစားအားကစားသမားတို့ကကျေးဇူးတင်စကားပြန်လည်ပြောကြားကြောင်းသိရှိရပါတယ်ရှင်။ဒီသတင်းကိုတော့စမ်းကြော်ဦးကပေးပို့လာတာပါ။နောက်ထပ်တင်ဆက်မယ့်သတင်းကတော့ရန်ကုန်မြို့ရဲ့စီမံသားရေးကော်မတီစည်ရေးဝင်နေကြီးကြံမှုတင်တဲ့အမှတ်စဉ်30တင်တဲ့ဖွင့်ပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်မြို့တော်စီမံအသားရေးကော်မတီစည်ရင်းဝင်နေကြီးကြပ်မှုတင်တဲ့အမှတ်စဉ်30တင်တဲ့ဖွင့်ပွဲကို
ဩဂတ်စ်လ20ရက်နေ့ခုနှစ်နာရီကမင်္ဂလာတောင်ညွန့်မြို့နယ်စေယုံလမ်းရှိရန်ကုန်မြို့ရဲစီမံသားရေးကော်မတီဝန်ထမ်းတင်နန်းကျောင်းတင်နန်းခမ်းမမှပြုလုပ်ရာမြို့တော်ဝန်ဦးဘိုထေတယောက်ကတင်နန်းဖွင့်အမစကားပြောကြားကြောင်းသိရပါတယ်မြို့တော်ဝန်ကတင်နန်းစစ်အမစကားပြောကြားရာတွင်ရန်ကုန်မြို့တော်ဟာနိုင်ငံရဲ့စီးပွားရေးမြို့တော်ဖြစ်တဲ့အလျောက်နိုင်ငံတော်ဖွံ့ဖြိုးတိုးတက်မှုရဲ့ပြည်ယုံဖြစ်ကြောင်းရန်ကုန်မြို့တော်စီမံသားရေးနယ်နိမိတ်အတွင်းရှိမြို့တော်သူမြို့တော်သားများရဲ့လူမှုစီးပွားကိစ္စအဝဝကိုရန်ကုန်မြို့တော်စီမံသားရေးကော်မတီကစီမံပေးလျက်ရှိကြောင်းရန်ကုန်မြို့တော်စီမံသားရေးကော်မတီဝန်ထမ်းများဟာရန်ကုန်မြို့အတွက်အရေးပါတဲ့ဝန်ထမ်းများဖြစ်ကြောင်းဝန်ထမ်းများအနေနဲ့တာဝန်သိမှုတာဝန်ယူမှုဆိုတဲ့အသေးစိတ်နဲ့စီမံသားရေးဥပဒေကိုမိမိကိုယ်တိုင်လေ့စားလိုက်နာကြရတဲ့ပြည်သူလူထုကိုလည်းအသိပညာပေးစီရင်ဆောင်ရွက်ကြရမှာဖြစ်ကြောင်းပြောကြားပါရယ်တင်နန်းကိုဩဂတ်စ်လ20ရက်မှစက်တင်ဘာလ18ရက်အထိရက်တရပတ်၄ဘက်ကြားဖွင့်လှစ်တင်ကြပို့ချပေးမှာဖြစ်ပြီးတင်နန်းသားတင်နန်းသူ48ဦးတယောက်ကြောင့်သိရပါရရှင်ဒီသတင်းကိုတော့မုံမြင့်မောင်နဲ့ရှင်ဝင်းတို့ကပေးပို့ထားပဲဖြစ်ပါတယ်နောက်ဆုံးတင်ဆက်ပေးမှာကတော့အခြေခံပညာရှင်တချင်းရင်းဤတင်နန်းတက်ရောက်နေတဲ့ကျောင်းသားကျောင်းသူများအားရန်ကုန်တိုင်းဒေသကြီးလူမှုရေးရာဝန်ကြီးကြည့်ရှုအားပေးတဲ့သတင်းဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးပညာရေးမှုယုံ2024ခုနှစ်25ချိန်မြောက်မြမရွာရာယဉ်ကျေးမှုအခြေခံပညာအဆင့်အဆိုကအရေးဒီပြိုင်ပွဲအရေးတချင်းရင်းဤတင်နန်းကိုဩဂတ်စ်လ18ရက်ကစမ်းချောင်းမြို့နယ်အမှတ်1အခြေခံပညာအထက်တန်းကျောင်းတွင်ဖွင့်လှစ်တင်ကြားပေးလျက်ရှိရာဩဂတ်စ်လ21ရက်နေ့ပိုင်းကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့တိုင်းဒေသကြီးလူမှုရေးရာဝန်ကြီးဦးထေအောင်နှင့်တာဝန်ရှိသူများကတွားရောက်ကြည့်ရှုအားပေးပြီးလိုအပ်သည်များဖြည့်ဆည်းဆောင်ပေးကြောင်းသိရပါသည်အဆိုပါတင်နန်းကိုအခြေခံပညာအဆင့်ကျောင်းသားကျောင်းသူ50ဦးတက်ရောက်ကြပြီးတော့ဝိုင်းရင်ပညာရှင်ကြီး၄ဦးကသင်ကြားပို့ချပေးလျက်ရှိကြောင်းသိရှိရပါသည်။ဒါအပြင်ရန်ကုန်တိုင်းဒေသကြီးပညာရေးမှူးယုံ2024ခုနှစ်25ချိန်မြောက်မြမရွာရင်ကြီးမှုအဆိုကအရေးတိပြိုင်ပွဲအတွက်မြမအကအခြေခံကဗျာလွတ်တင်နန်းကိုအလုံးမြို့နယ်အမှတ်လေးအခြေခံပညာအထက်တန်းကျောင်းတွင်ဖွင့်လှစ်သင်ကြားပေးလျက်ရှိရာကျောင်းသားကျောင်းသူ200ဦးတက်ရောက်လျက်ရှိတယ်လို့သိရှိရပါသည်ရှင်။ဒီသတင်းကိုတော့အောင်မြင့်ကပြပို့လာတာပါ။